မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးမြန်မာအကြမ်းဖက်စစ်တပ်ထံသို့လက်နက်တင်ပို့ရောင်းချမှုအလုံးစုံတားဆီးပေးပင်ရေးကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်မှတန်မကြီးဦးကျော်မထွန်းတင်ပြတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာအကြမ်းဖက်စစ်တပ်ရဲ့ဆိုးရွားရက်ဆက်ကြမ်းကြုတ်မှုများရပ်တန့်ရန်တခုရီတော်နေ့မှစစ်တပ်သို့လက်နက်တင်ပို့ရောင်းချမှုအလုံးစုံတားဆီးပေးပင်ရေးဖြစ်ကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တဲ့ကိုယ်စားလှယ်တန်မကြီးဦးကျော်မထွန်းကကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်မှတင်ပြတောင်းဆိုလိုက်ပါတယ်။အေဗီလာနေရနေအမေရိကန်နိုင်ငံနယူးယောက်မြို့ရှိကုလသမဂ္ဂဌာနချုပ်ရုံးမှကျင်းပလျက်ရှိတဲ့2024ခုနှစ်ကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့အထွေထွေရေးရာဆွေးနွေးမှုအစီအစဉ်မှာကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တဲ့ကိုယ်စားလှယ်တန်မကြီးဦးကျော်မထွန်းကထို့သို့တင်ပြတောင်းဆိုခြင်းဖြစ်ကြောင်းသိရှိရပါတယ်။မြန်မာစစ်တပ်ရဲ့ပြည်သူများအပေါ်လူမဆန်တဲ့ကျူးလွန်မှုများစွာကိုခံစားနေရတဲ့နိုင်ငံတကာနိုင်ငံဖြစ်သည့်မြန်မာနိုင်ငံအနေဖြင့်လက်နက်ပြန်ပွားခြင်းကြောင့်လူသားချင်းစာနာမှုဆိုင်ရာနောက်ဆက်တွဲဆိုးကျိုးများအပါအဝင်ပြည်သူများအပေါ်ထိခိုက်ခံစားရမှုများကိုခေါင်းဆောင်နားလည်ပါကြောင်းမြန်မာစစ်တပ်ဟာတချို့သောနိုင်ငံများမှတင်သွင်းတဲ့တိုက်လေယာဉ်လက်နက်ခဲယံများအမျောက်လက်နက်ကြီးများနဲ့ဆက်ဆက်နည်းပညာများကိုအသုံးပြု၍အပြစ်မဲ့အရသာပြည်သူများပေါ်ဆေးရဆုံးမှုများလူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရဆုံးမှုများကိုကျူးလွန်လျက်ရှိကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တန်းကိုယ်စားလှယ်တန်မကြီးဦးကျော်မထွန်းကဆက်လက်ပြောကြားပါသည်အရှိတောင်အာရှမှာနျူကလ িয়ার လက်နက်ကင်းစင်ဆုံးစာချုပ်ဝင်နိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံအနေနဲ့နျူကလ িয়ার ကင်းစင်ဆုံးများပေါ်ပေါက်ရေးအပေါ်မြန်မာနိုင်ငံမှာအပြည့်ဝသဘောတူကြောင်းရင်းမှာနျူကလ িয়ার လက်နက်ဖြတ်သိမ်းရေးအစီအစဉ်အတွက်မိမိတို့ဘုံရည်မှန်းချက်ဖြစ်သည့်နျူကလ িয়ার လက်နက်ဖြတ်သိမ်းခြင်းအတွက်အထောက်အကူဖြစ်စေမည်ဖြစ်သောကုလသမဂ္ဂဆိုင်ရာမြန်မာအမြင့်တဲ့ကိုယ်စားလှယ်တန်မကြီးဦးကျော်မထွန်းကထောက်ပြပြောဆိုပါသည်အဆိုပါ2024ခုနှစ်ကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့2024ခုနှစ်အထွေထွေရေးရာဆွေးနွေးမှုအစည်းအဝေးကို AB 1ရက်မှ19ရက်နေ့အထိကျင်းပပြုလုပ်မည်ဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရွှေပြည်ရေးနဲ့ဖောင်းပြင်းမျိုးချတိုက်ပွဲပြင်းထန်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရွှေပြည်မြို့နယ်ဖောင်းပြင်းမြို့ကြားကျေးရွာတချို့သို့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ပြည်သူကာကွယ်တပ်ဖွဲ့များကြားတိုက်ပွဲပြင်းထန်နေပါသည်။ဟောမလေးမြို့နယ်အတွင်းရှိရွှေပြည်မြို့နယ်ဖောင်းပြင်းမြို့ကြားရှိဂျုံကုံအင်းချင်းမော်နယ်မနော်သာကျေးရွာအနီးမှာမတ်လ30ရက်နေ့မှစတင်၍တိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီး AB 1ရက်နေ့နေ့လယ်မှာစစ်ကောင်စီကလေးချောင်းမှတိုက်ခိုက်လာသောကြောင့်အရသာသေဆုံးမှုများရှိကြောင်းဒေသခံများကပြောပါသည်။တိုက်ပွဲမှာစစ်ကောင်စီရောရှမ်းပြည်တပ်ဖွဲ့ပါထိခိုက်သေးဆုံးမှုတွေများပါတယ်။ဒါကြောင့်မနေ့ကစပြီးစစ်တပ်ကလေးချောင်းကနေတိုက်ခိုက်ပါတယ်။တကယ်တိုက်ပွဲဖြစ်တဲ့နေရာကိုပြစ်တာမဟုတ်ဘဲရွာတွေထဲကိုပြစ်သွားပါတယ်။အရသာသေဆုံးမှုတွေရှိပါတယ်ဟုဒေသခံတဦးကပြောပါတယ်။အေဗီလာတရနေကမနော်သာကျေးရွာကိုစစ်ကောင်စီတပ်ကလေးချောင်းတိုက်ခိုက်ခဲ့ရာ၃နှစ်အရွယ်ကလေးတဦးအပါအဝင်၅ဦးသေဆုံးခဲ့ပြီး၉ဦးဒဏ်ရာရခဲ့ပါတယ်။အရသာနေအိမ်များလည်းပျက်စီးခဲ့ကြောင်းဒေသခံတချို့ကပြောပါတယ်။တရက်ဦးလေးစိမ့်မှတက်လာတဲ့ Jet Fighter ဖြင့်ညနေ 3:48 မိနစ် 3:52 မိနစ်နဲ့ 4:18 မိနစ်တို့မှမနော်သာကျေးရွာဖုန်ကြီးကျောင်းနဲ့စာတင်ကျောင်းတို့ကိုဘုံကျဲခဲ့ပါတယ်။ဘုံကျဲမှုကြောင့်ဦးချစ်ဆန်းဦးဒေါ်ဝင်းမာဦးနဲ့တမီးဖြစ်သူအသက်3နှစ်အရွယ်မက်မီသက်စွန်ဦးစွေတနိုင်ဒေါ်နန်းမွန်ခန်းတို့သေဆုံးခဲ့ပြီးကလေးငယ်တချို့အပါအဝင်9ဦးဒဏ်ရာရရှိခဲ့ပါတယ်။တို့ပြင် AB 2ရက်နေ့ AB 3ရက်နေ့လယ်မှာ MI2 ရဟတ်ယာဉ်ဖြင့်ကျုံကုန်းရွာနှင့်မနော်သာရွာကိုလေးချောင်းမှဘုံကျဲသလိုဆက်တနက်ဖြင့်ပစ်ခတ်သွားကြောင်းသိရပါသည်စစ်ကောင်စီမြေပြင်စစ်ကြောင်းဟာအင်အား200ခန့်ရှိပြီးတိုက်ပွဲဆက်လက်ဖြစ်ပွားနေကြောင်းကာကွယ်ရေးရဲဘော်တို့ကပြောပါသည်ထို့တိုက်ပွဲတွင်နှစ်ဖက်ထိခိုက်သေဆုံးမှုအခြေအနေများနဲ့ပတ်သက်၍အသေးစိတ်ကိုမသိရှိရသေးပေတိုက်ပွဲကဖောင်းပြင်းမနဲ့ပုံနေတဲ့ချင်းရွေးမြေအရှိတ်ကမ်းမှာဖြစ်နေတာ SND ရှမ်းပြည်တပ်တွေသေဆုံးတာများတယ်ဟုကာကွယ်ရေးရဲဘော်တို့ကပြောပါသည်ရှေ့ပြည်မြို့ဟာပြည်သူ့ကာကွယ်တပ်ဖွဲ့များထိန်းချုပ်ထားတဲ့မြို့ဖြစ်ပါတယ်။2023နိုဝင်ဘာ22ရက်မှာစတင်၍သိမ်းပိုက်ထိန်းချုပ်ခဲ့ခြင်းဖြစ်ပါတယ်။2023ဒီဇင်ဘာလ25ရက်မှာစကစစ်ကောင်စီကလေကြောင်းအကူနဲ့မြေပြင်စစ်ကြောင်းပြန်ထိုးလာတော့လေပြည်သူ့ကာကွယ်တပ်ဖွဲ့များတိုက်ခိုက်ခဲ့ရာပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။ဇန်နဝါရီ23ရက်မှာစစ်ကောင်စီနဲ့ရှမ်းပြည်တပ် SND အင်အား400ခန့်ကလေးချောင်းပစ်ကူဖြင့်မြေပြင်စစ်ကြောင်းထပ်မံထိုးခဲ့ရာဆယ်ရက်တာတိုက်ပွဲဖြစ်ပွားခဲ့ပါသည်ထိုတိုက်ပွဲတွင်စစ်ကောင်စီဘက်မှတိစုံသူ15ဦးနှင့်ဒဏ်ရာရသူ40ဦးခန့်ရှိကြောင်းခန်းဒီခရံအမှတ်နှစ်တရင်ကသတင်းထုတ်ပြန်ခဲ့ပါသည်နှစ်ကြိမ်စစ်ကြောင်းထိုးပြီးအထိနာပြန်ဆုတ်သွားပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီတပ်ကဒေသခံရှမ်းပြည်လူမျိုးများအားလုံးပြည်သူစစ်အနေနဲ့စုဆောင်းကထပ်မံစစ်ကြောင်းထိုးရန်ကြိုးစားနေကြောင်းတော်လှန်ရေးအင်အားစုများ၏ပြောကြားချက်အရသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရွေးကောက်ပွဲဝင်မဆွတ်ဖို့ကံသမရတရုတ်ကိုတတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်
American, do you count on the U Inga Nika phone is a car Pioso Zayama? American Tamara Jika Wego, Women Swapo, Tamara Joe by Tenga, do you Tamara Shi Jinping or Piola Bari? Kulu phone Pio Jaraha, Nanangaza, Pripakari, Shangsha Nibone, Potai Murigo, Darwin Diti, Pichin Nibo, Setui, Lanzang, Puntai Sore, Tabotuni Tago, American, Tainting Napitello, Impuroga Suvari. တရုတ်အနေနဲ့ရွေးကောက်ပွဲကိုဝင်းမဆွဲဖို့အရင်နှောင်းကလည်းသမရပိုင်တင်ကပြောခဲ့ဘူးတယ်လို့တရုတ်အစိုးရကလည်းအမေရိကန်ရဲ့ပြည်တွင်းရေးတွေမှာဝင်းဆွဲဖို့စိတ်မဝင်စားကြောင်းအကြိမ်ကြိမ်ပြောခဲ့ဘူးတာပါ။ဝါရှင်တန်ရှိတရုတ်တန်ရုံပြောရေးဆိုခွင့်ရှိသူလျူပင်ယူကတော့အမေရိကန်သမရရွေးကောက်ပွဲကိုတရုတ်တို့ဝင်းဆွဲတယ်ဆိုတာလုံးချန်ပြောဆိုမှုသာဖြစ်တယ်လို့ပြောပါရယ်။သမရနှစ်
ကောင်းထဲဖော်မှုကိုတုံ့တိုက်ခဲ့ကြသလိုမူရစေဝနှိမ်နေမှုနဲ့စစ်တပ်ချင်းဆက်သွယ်ဆက်ဆံမှုဆက်ဆံမှုရာသီဥတုအပြောင်းအလဲကိစ္စနဲ့ပြည်သူချင်းဆက်ဆံမှုတွေမှာပူးပေါင်းဆောင်ရွက်ရေးအပါအဝင်အရေးကြီးကိစ္စတွေကိုလည်းဆွေးနွေးခဲ့ကြတယ်လို့အင်ဖြူရောထုတ်ပြန်ကြမှာပြောထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ အကျန်းဖက်စစ်ကောင်စီရဲ့တပ်မှုမိသားစုနဲ့ရုံးဆောင်ရဲဘော်တချို့ထိခိုက်မှုရှိတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်လှိုင်မြို့နယ်ပါရမီလန်နဲ့အုတ်ချင်းချားမှာရှိတဲ့အကျန်းဖက်စစ်ကောင်စီရဲ့အမှတ်သုံးတပ်ထိန်တပ်မှုနေအပါအဝင်ရုံးပြမှတ်နှစ်ခုတို့ကိုအေဘီ၂ရက်ညပိုင်းကရန်ကုန်ပကဖအထူးတပ်ဖွဲ့ကတရားခွန်မမလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ရာစကားစတပ်မှု
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ရခုခါကိုယ်တိုင်မလုံးကြုံတော့တဲ့အနေထားရောက်နေကြောင်းသိရှိစေရန်တိုက်ခိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။အဓမ္မစစ်သားစုဆောင်ခံရသူတွေထွက်မပြေးစေဖို့အဓိကစောင့်ကြရတဲ့တပ်ဖွဲ့ဖြစ်တာကြောင့်ရခုလိုပြတ်မဲ့ရွေးချယ်ပြီးတိုက်ခိုက်ရခြင်းဖြစ်တယ်လို့ပကဖအတန်းကတင်ထုတ်ပြန်ထားတာကိုတွေ့ရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ခဝံပန်ကြောက်စကန်စစ်တပ်ခိတ်နှင့်မိုင်းဆက်ကောက်တပ်စကန်တို့ကိုကရင်ကသိမ်းပိုက်တဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်။မိုးမောင်းတဲ့လွေကျဲကားလမ်းပေါ်ကဆယ်စုနှစ်တစ်ခုကြာခရီးသွားပြည်သူတွေကိုစစ်ဆေးရေးတင်းကျပ်ပြီးငွေကြေးကောက်ခံနေတဲ့ကြောက်စကန်စစ်တပ်စကန်အပါမိုင်းဆက်ကောက်တပ်စကန်တို့ကိုကရင်ကသိမ်းပိုက်လိုက်ပြီလို့သိရှိရပါတ